ဒီရက်ွက်ထဲမှာနပွဲပေးတဲ့နဂရော်ရင်ဘယ်နာမှရှိလဲဗျ။ဟောလေးဘယ်နာမှလဲ။ဟဲ့တကူဟာမလေးငါတောင်လို့ရှိရလေနင်ငါ့ကိုမေ့နေရတာဟလား။ဟမ်။ဟောတာဟောဒီရက်ွက်မှာလေနဂရော်လီပြီးဆိုအဲ့ဒါအမေပဲ။ထိုင်အောင်ငါတာလားမလေး။တွေ့ရတာဝမ်းသာပါတယ်မေ။အမေတို့ကငါလှုပ်လှုပ်တာမဟုတ်ဘူးနော်။ရွာလို့ကိုလှုပ်တာ။အဲ့လိုတနေခုန်နေရင်အမေတို့ကပျော်နေတာ။မနဲ့လေးကိုလေပြေးပြေးပေးပါဦး။ဩဒီမှာရောက်နေပြီလေ။တောင်းလိုက်ပြီလေ။လိုချင်တာမေ။နော်သိနေတာမေ။မနဲ့လေးမနဲ့လေးစီးပွားရေးလက်လာပါကြီးကောင်းအောင်လို့လေ။ငါသာစောက်ရှောက်ပေးပါဦးမနဲ့လေးရဲ့။ဟု